ကျသားအနေနဲ့80g လောက်ကိုအတုံးလေးတွေတုံးပါတယ်ပြီးရင်စားလဖဲ့စွန်းတော့ကျသားမုတ်စွန်းတော့နဲ့စနွေအနေနဲ့ထည့်ပါတယ်နောက်နျူထရီဖူကထုတ်လုပ်တဲ့မိုလဲမပါအရောင်လဲလာတဲ့ငရုတ်သီးအစိမ့်မုတ်ကိုလဖဲ့စွန်းတစ်စွန်းထည့်ပါတယ်အသားမဆလာလဲလဖဲ့စွန်းတစ်စွန်းထည့်ပါတယ်ဒီရတာအားလုံးကိုတေချာလေးကျသားတွေကိုဝင်သွားအောင်ခဏနှပ်ထားပါတယ်သုံးထားတဲ့မုတ်မျိုးစုံကိုလည်းမယူမှမရနိုင်ပါ
လိုပဲကျက်သွန်နီတလုံးကိုအတုံးလေးတွေလီးပြီးစီးပူလာပြီးဆိုရင်ထည့်ပါတယ်ကျက်သွန်နီနူးလာပြီဆိုရင်ကျက်သွန်ဖြူထမင်းစားစွန်တဝက်ထည့်ပါတယ်ဂျင်းကတော့လဖေးစွန်တစွန်ထည့်ပါတယ်ဂျင်းနဲ့ကျက်သွန်ဖြူကိုဒီတစ်ခေါက်အသားပါတော့ပို့ထည့်ပါတယ်เนาะဂျင်းနဲ့ကျက်သွန်ဖြူမွေးလာပြီဆိုရင်တော့ခရမ်းကျင်သီးတစ်လုံးကိုအတုံးလေးတွေလီးပြီးထည့်ပါတယ်အားလုံးကိုရောမွေပေးပြီးခရမ်းကျင်သီးတွေနူးလာတဲ့အထိလုံးပေးပါတယ် Now စနွေးနှိမ့်ငင်နဲ့သူ့ထဲမှာပါတယ်မဆလာအထုပ်ကိုထည့်ပါမယ်ဒါဆိုရင်တော့အနက်လေးအရန်မွေးလာပါလိမ့်မယ်နော် Now နှစ်ထားတဲ့ချက်သားတုံးလေးတွေကိုလည်းထည့်ပါမယ်ချက်သားလေးတွေကိုလုံးပေးရပါမယ်အိုးမကတ်အောင်ရေနှင်းရထည့်ပြီးလုံးပေးပါတယ်နော်အသားကိုလုံးပေးခြင်းအပြင်အညီနဲ့ပြောက်စေပါတယ်အသားလေးတွေနည်းနည်းကျက်လာပြီဆိုရင်တော့စိမ်နာတဲ့ပဲနဲ့ဆန်တွေကိုအိုးထဲမှာထည့်ရောပါတယ် Now အရင်နဲ့အဖက်အားလုံးကိုခဏစူအောင်တည့်ပေးပါတယ်ပြီးရင်ဟင်းတွေစူလာပြီဆိုရင်အထုပ်ထဲမှာပါတယ်ကလဘဲအချက်မုတ်ကိုရေအနေငယ်နဲ့ပျော်အောင်ဖြော်ပေးပြီးအရေထဲကိုထည့်မှွင့်ပေးပါတယ်ကလဘဲမုတ်ထည့်ခြင်းအပြင်ဟိရေကပုံမပစ်စေပြီးအရသာပိုစိမ့်ပါတယ်နော်အားလုံးကိုအညွန်အတိုင်းမိနစ်30အခန့်တည့်ပေးပါတယ်ဒါဆိုမိနစ်30ကြာပြီးနောက်ရေလဲခန့်ပြီးပဲနဲ့ဆန်လဲချက်ပြီးနူးဤသွားပါပြီဒီအချိန်မှာအရသာကိုမိကြည့်ပြီးကိုလိုတလိုထထည့်ပြီးချက်လို့ရပါတယ်နော်အဘာကတော့ကျက်သားမုတ်တစွန်းထထည့်ပါတယ်ဒါကတော့ကိုအကျိုင်းနဲ့ကိုက်ညီအောင်ထည့်လို့ရပါတယ်နော်ဒါဆိုရင်အသားလေးပါပါတယ်ပဲဆန်ပြုံးမွှမွှေးဆက်ဆက်လေးရပါပြီနော်ပြီးရင်အဖြစ်အကျဉ်းအနေတော်လေးရပြီဆိုရင်မီးပိတ်လို့ရပါတယ်ဒီပဲဆန်ပြုံးလေးကလောက်ရတာအလွန်လွယ်ကူပြီးတော့အာဟာရလည်းပြည့်ဝပြီးအရန်လည်းစားလို့ကောင်းပါတယ်နော်ဒီကျသားပဲဆန်ပြုတ်လေးပေါ်ပါကတော့နနမင်းအနှင်းငယ်တမယာသီးတစ်ချံကျသားရောဥက္ကလေးနဲ့အတူငရုတ်သီးစိမ့်လေးနဲ့ပါတွဲစားပါတယ်အဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါနောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်နော်